အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရဲပီတာနဲ့တဲထရင်ဖို့လျှို့ဝှက်စမ်းကြည့်အတန်းထွက်ဇာလံကောင်းများပုံမှန်တင်ဆက်ပေးရရှိပါတယ်ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြကြပါဦးနော်ဒီနေ့တင်ဆက်ပေးမယ့်ဇာလံကတော့မတော်တဆဆိုတဲ့ဘာသာပြန်စုံတော့ဇာလံလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇာလံလေးကိုစတင်လိုက်ရအောင်နော်Inspector Yashi Hong, Mr. Ivan နဲ့ Captain Hildaus တို့ဟာ Mrs. Anthony တဖြစ်လဲ Mrs. Marudin ဆိုတဲ့အမျိုးသမီးရဲ့အကြောင်းကိုစကားလက်ဆုံးကြားနေကြပါတယ်ဒီမဲ့ Captain ကျွန်တော်ပြောရဲတယ်အဲ့ဒီမိမပဲတေးကြတယ်ဗျဘာတန်တရာမှဖြစ်စရာမရှိဘူး Captain Hildaus ကစိတ်သက်သာစွာပြောနေတဲ့သူ့မိတ်ဆွေ Inspector Ivan ကိုကြည့်ပြီးတပ်ပြင်းချလိုက်ပါတယ်Ivan ဟာဒီလောက်ထိအခိုင်အမာကြီးပန်းပန်းနိုင်နိုင်ဆွဆွဲပြောဆိုတာမျိုးမလုပ်သင့်လို့သူ့စိတ်ထဲကထင်မိပါတယ်။ပင်လယ်ပြင်မှာတာဝန်တွေကိုကာလရှည်ကြာထမ်းဆောင်ခဲ့တဲ့သင်းမောကပ္ပိန်ကြီးဟာကိုယ်နဲ့မပတ်သက်တဲ့ကိစ္စတွေကိုမဆိုင်တလို့နေတတ်သူတယောက်ဖြစ်ပါတယ်။သူ့မိတ်ဆွေဖြစ်တဲ့ CID Inspector ဟောင်း Ivan ရဲ့ဘဝကတော့ဒီလိုမဟုတ်ရရှိတဲ့သတင်းတွေကိုအခြေခံပြီးအေးအေးယူဆောင်ရွက်ခြင်းဆိုတာဟာသူ့ရဲ့လက်ဆွဲဝါဒဖြစ်ပါတယ်။သူဝါရကိုတဆင့်တက်ပြီးတော့တင်းများကိုကိုရံရသည့်အထိလိုက်လံထောက်လှမ်းခြင်းဟာလဲသူ့အကျင့်ဖြစ်လာပါတယ်။ Inspector Ivan ဟာအလွန်စမတ်ကြပြီးတွက်လက်ဖြက်လက်တဲ့အရာရှိတဦးဖြစ်ခဲ့ပါတယ်။မကြသေးမီကမှအငိမ့်စားယူခဲ့ပေမဲ့လဲသူ့စိတ်ကြိုက်စင်ကြီးပုံးရက်ကွက်မှာအေးဆေးစွာအခြေချနေထိုင်လျက်ရှိပြီးတော့သူ့အတံမွေးဝမ်းကြောင်းအလုပ်ဖြစ်ခဲ့တဲ့စုံစမ်းထောက်လှမ်းမှုအပြေရှားတဲ့ဝါသနာဟာထက်သန်နေစေဖြစ်ပါတယ်။မျက်နှာတစ်ခုကိုတွေ့ပြီးတာနဲ့မမိတတ်ဘူးဗျ။သူကကျေနပ်ကုန်ယူစွာဆက်ပြောနေပါတယ် Mrs. Anthony ဟုတ်တယ် Mrs. Anthony ပါပဲခင်ဗျားက Mrs. Marudin လို့ပြောလိုက်တာ ਨੇ ကျွန်တော်ချက်ချင်းသိတယ် Captain Hildaus ကတော့စိတ်မသက်မသာဖြစ်လာရပါတယ် Marudin မိသားစုဟာ Captain Hildaus နဲ့အနီးဆုံးအိမ်ကြီးချင်းတွေဖြစ်ပါတယ် Ivan အနေနဲ့ Mrs. Marudin ကိုယခင်ကဖြစ်ပွားခဲ့မှုတဲ့တန်တရားဖြစ်ဖွယ်အမှုကိစ္စတစ်ခုအတွက်အဓိကတာဝန်ရှိသူအဖြစ်ပြောဆိုနေခြင်းကိုကပ္ပတိန်ကသဘောမကျပြီအဲ့ဒီကိစ္စအကြာလှပါပြီကွာကပ္ပတိန်ကလေးသံပြော့ပြော့နဲ့ပြောလိုက်ပါတယ်ကိုးနှစ်ရှိပြီဗျ Ivan ကတော့သူ့အကျင့်အတိုင်းပန်ပန်နဲ့နိုင်ပြောပါတယ်ကိုးနှစ်နဲ့သုံးလားဗျာအတိအကျပြောရရင်အမှုအကြောင်းရောခင်ဗျမှတ်မိသေးရဲ့လားခရရေးပဲကွာ Ivan ကောင်းကောင်းမမှတ်မိတော့ဘူဒီလိုမစ္စတာအန်တိုနီယာအာဆနစ်ကိုဆေးအဖြစ်ပုံမှန်စားနေရတဲ့သူလို့အဖြေထွက်လာခဲ့တယ်။ဟုတ်တယ်နော်ကပ္ပတိန်။အဲ့ဒီတော့သူ့မိမကိုဖမ်းထားရကနေလွှတ်လိုက်ရတာပေါ့ဗျာ။အေးလေဘာမလွှတ်နိုင်စရာရှိလို့လဲအီဗန်ရဲ့။ဩဖမ်းထားစရာအကြောင်းကမခိုင်လုံလို့ပေါ့ဗျာ။တက်တည်အထောက်ထားပေါ်မှာပဲစီရင်ဆုံးဖြတ်ရတာကိုဆုံးဖြတ်ချက်ကလည်းဥပဒေကြောင့်အရာမှန်ပါတယ်။မှန်နေဆိုရင်လည်းပြီးရောပေါ့အီဗန်ရဲ့။တို့ကအဲ့ဒီအတွက်ဝင်ပြီးစိတ်ပူနေစရာအကြောင်းမရှိပါဘူး။အော်ကပ္ပတိန်ကလည်းဘသူကပူနေလို့လဲဗျမင်းလေကွာမင်းကဝင်ပြီးပူနေတာမဟုတ်ဘူးလားလုံးဝမဟုတ်ရပါဘူးဗျာကဲပါအီဗန်ရဲ့အဲ့ဒီကိစ္စကပြီးသွားခဲ့ပါပြီအဲ့ဒီအမျိုးသမီးဟာတိတ်ဆိတ်ပြက်စရာကောင်းတဲ့အတွေ့အကြုံမှာဘလို့ပဲပါခဲ့ပါခဲ့အဲ့ဒီကိစ္စကိုတို့ကပြန်ဖော်နေဖို့အကြောင်းမရှိဘူးဟုတ်တယ်မဟုတ်လားကပ္ပတိန်ရဲ့အပြောကိုအီဗန်ကပြန်မဖြေဒါနဲ့ကပ္ပတိန်ကကဲအီဗန်အဲ့ဒီအမျိုးသမီးဟာအပြစ်ကင်းတယ်လို့ကိုလူပဲပြောခဲ့တယ်မဟုတ်လား။ "तू အပြစ်ကင်းတယ်လို့ကျွန်တော်မပြောပါဘူးကပ္ပတိန်။"အပြစ်ကလွတ်တယ်လို့သာပြောတာပါ။အတူတူပဲလေ။အမြဲတမ်းတော့တူတာမဟုတ်ဘူးဗျ။ကပ္ပတိန်ဟေးတောက်ကဆေးတံကိုကလထိုင်မှာခောက်နေခြင်းကိုရက်လိုက်ပြီးတော့သူ့ရဲ့မိတ်ဆွေအီဗန်ကိုတအံ့တော်ကြည့်ပါတယ်။ဒါကဘလို့ကိစ္စတော့ဘာအဓိပ္ပာယ်လဲ။ "तू အပြစ်ရှိတယ်လို့မင်းကဆိုလိုချင်တာလားအီဗန်။"ဒီလိုတော့လည်းမဟုတ်ပါဘူး။ကျွန်တော်ဘလို့ပြောရမလဲမသိဘူးဗျာမစ္စတာအန်တိုနီဟာအာဆနစ်ကိုဆေးပြေဝါပြေစားနေရတယ်သူ့မိမကအဲ့ဒါကိုရှာပေးရတယ်တရက်မှာတော့မှားပြီးအများကြီးစားလိုက်မိတယ်လေမစ္စတာအန်တိုနီကပဲမှားတာလားသူ့မိမကပဲမှားတာလားဆိုတာဘယ်သူမှမပြောနိုင်ဘူးဂျူဒီအဖွဲ့ကတော့တန်တရာအကျိုးခံစား권ပေးလိုက်ပါတယ်ဒါကအသင့်လျော်ဆုံးဆုံးဖြတ်ချက်မို့ဘာမှဝေဖန်စရာတော့မရှိပါဘူးဒါပေမဲ့ဗျာအဖြစ်မှန်ကဘလို့ဖြစ်ခဲ့တယ်ဆိုတာတော့သိချင်တာပေါ့ကပ္ပတိန်ဟေးတောက်ကတော့သူ့ရဲ့စီးတံကိုအာယုံပြန်ဆိုက်လိုက်ပြီးထားလိုက်ပါအီဗန်ရဲ့ဒါတို့အလုံးမဟုတ်ပါဘူးထို့သို့သာခက်အေးအေးပြန်ပြောလိုက်ပါတယ်ကျွန်တော်ကတော့အဲ့လိုမထင်ဘူးဗျာ
ခဏလေးနားထောင်ပါဦး။မာရိုဒင်းဆိုတဲ့လူဟာညနေကသူ့ဓာခိုင်ထဲမှာဆေးရည်အမျိုးမျိုးရောပြီးဆန်းနေတာခင်ဗျားမှတ်မိတယ်မဟုတ်လား။ဟုတ်တယ်လေအီဗန်။အာဆနစ်ကိုမားရှီရဲ့နီးနဲ့ဆန်းတက်နေတာ။အဲ့ဒီနီးကိုမင်းသိတယ်လို့သူပြောတာပဲ။မင်းနဲ့ဆိုင်တဲ့လိုင်းမဲလို့ပြောပြီးရည်နေသေးတယ်လေ။သူသာတခုခုတန်တရားရှိနေရင်ဒီစကားပြောမှာမဟုတ်ဘူးဆိုတာမင်းသိပါတယ်။ကက်တင်ရဲ့စကားကိုအီဗန်ကဖြတ်ပြီးတော့ဝင်ပြောပါတယ်။ဒါဖြင့်ကက်ပတိန်ဆိုလိုတာကဖြစ်ခဲ့တဲ့ကိစ္စကိုတန်လျာရှိနေရင်သူအဲ့ဒီလိုပြောမှာမဟုတ်ဘူးပေါ့ဒါနဲ့သူတို့လက်ထပ်ခဲ့ကြတာဘယ်ရပါလဲ6နှစ်ရှိပြီနော်ကက်ပတိန်ပြောတော့သူဟာသူ့မိမကိုတချိန်ကနာမည်ပြတ်ခဲ့ဘူးတဲ့ Mrs. Anthony ဆိုတာတိကိုမသိဘူးဆိုဗျာဟုတ်လားအေးငါးစီကနေတော့သူဘယ်တော့မှသိရမှာမဟုတ်ဘူးကက်ပတိန်ဟေးတောက်ကလည်းခက်ပြက်ပြက်ပြန်ပြောပါတယ်အီဗန်ကလည်းအလေးမထားပဲသူ့စကားကိုဆက်ပါတယ်ကျွန်တော်စကားမဆုံးသေးဘူးမာရှ်နီနဲ့ဆန်းတက်ပြီးမှ तू ကဓာတ်ဆန်းဖန်ပြွန်တစ်ခုတည်းအဲ့ဒီ drop bomb ကိုထည့်ပြီးအပူပေးလိုက်တယ်အနေကျလာတဲ့တက်တူရောကိုရေနဲ့ဖြော်ပြီး silver nitrate ထည့်လိုက်တော့အငွေ့ပြန်တာပေါ့အဲ့ဒါ chlorate ဖြစ်လာဘူးဆန်းတက်ချက်တစ်ခုပဲခက်ရိုးရိုးဆန်းတက်ချက်ပါဒါပေမဲ့ကျွန်တော်ကစပွဲပေါ်မှာဖွင့်ပြီးတင်ထားတဲ့စာအုပ်ကိုအမှတ်တမဲဖတ်လိုက်မိတယ်ဗျအဲ့ဒီမှာပါတာက H2SO4 ဟာ chlorate တွေကို Cl4O2လေပတ်ဖြစ်စဉ်ကြောင့်ပြုတ်ကွဲသွားစေတယ်တဲ့အပူပေးလိုက်ရင်ပြင်းထန်စွာပောက်ကွဲစေနိုင်တယ်ဒါကြောင့်ထိုး drop bomb တွေကိုအေးတဲ့အခြေအနေမှာထားရှိပြီးတော့ပမာဏအနည်းငယ်များကိုပဲအသုံးပြုသင့်တယ်တဲ့အဲ့ဒီတော့ဘာဖြစ်လဲအီဗန်ရဲ့ဒီလိုပြကက်ပတိန်ကျွန်တော်ရဲ့အလုပ်တာဝန်တွေထဲမှာခွဲခြမ်းဆိပ်ဖြာရတဲ့ကိစ္စတွေရှိတယ်လူတက်မှုမျိုးဆိုပါတော့အချက်အလက်တွေပေါင်းဆက်တယ်အဲ့ဒါတွေကိုချိန်ဆရတယ်တုံးတက်ပြီးရလာသမျှတွေကိုအသေးစိတ်စစ်ဆေးရတယ်တချို့အချက်လက်တွေဟာမမှန်ဩဇာလွှမ်းတာတို့တက်တည်ရဲ့မတိကျတဲ့ထွက်ချက်တို့ကြောင့်လေလွဲနေနိုင်တာကိုဒါပေမဲ့လူတက်မှုမှာနောက်တစ်မျိုးစမ်းသပ်နည်းရှိသေးတယ်အတော်လေးတိကျတဲ့အဖြစ်ကိုရနိုင်တယ်ဒါပေမဲ့အန်ရတော့ကြီးတာပေါ့လေလူတက်သမားဟာအမှုတစ်ခုတည်းနဲ့ကြီးနဲ့ရောက်ရဲသွားလိမ့်မရှိဘူးဆိုတဲ့အယူအဆပဲဒီတော့သူ့ကိုအချိန်ပေးပြီးစောင့်ကြည့်ရမယ်တန်တရားနဲ့စောင့်ကြည့်နေမှန်း तू ကလည်းမသိစေရဘူးအဲ့ဒီနောက် तू ကနောက်ထပ်လူတက်မှုတစ်ခုကိုထပ်ပြီးကျူးလွန်တော့တာပဲလူတစ်ယောက်ကိုဖမ်းမိပြီဆိုပါစို့ဒီလူဟာသူ့မိမကိုတတ်ခဲ့သလားမတတ်ခဲ့ဘူးလားဆိုတာပြက်ပြက်တသားမဆုံးဖြတ်နိုင်ခဲ့ဘူးဆိုပါတော့လေသူ့ရဲ့အတိတ်ဖြစ်ရပ်တွေကိုပြန်စစ်ဆေးကြည့်ရတာပေါ့သူဟာအတိတ်ကမိမတွေအများကြီးယူခဲ့ပူမယ်သူယူခဲ့တဲ့မိမတွေအားလုံးလဲအပြေရှာမရတဲ့နီးနဲ့တည်သွားကြတယ်ဆိုတာပေါ်ထုတ်တွေ့ရှိရင်သိနိုင်ပြီပေါ့ဗျာတရားဝင်ဥပဒေဘောင်နဲ့ကပြောနေတာတော့မဟုတ်ပါဘူးတချိန်တိလိုက်ပြီဆိုရင်တော့တက်တည်ထောက်ထားရဖို့ဆက်လုပ်သွားရုံပါပဲဒါကဥပမာသဘောကိုပြောပြတာနော်ဒါဖြင့်ဘယ်လိုဆက်လုပ်မှာလဲအီဗန်ရဲ့ကျွန်တော်အခုအဲ့ဒါပြောမလို့ပဲကက်ပတိန်အတိတ်ကဇလန်းတစ်ခုရှိခဲ့တယ်ဆိုရင်တော့လောက်ရတာလွယ်တာပေါ့ဒါပေမဲ့လူသက်ကောင်ကိုသူ့ရဲ့ပထမဆုံးအမှုမှာပဲဖမ်းမိတယ်ဆိုပါတော့အဲဒါပေမဲ့တရားခံကတက်တည်မထင်ရှားပဲလွတ်သွားတယ်ဆိုပါစို့ဗျာသူ့ဘဝကို तू ကတခြားသူနာမည်တစ်မျိုးနဲ့ပြန်ဆတ်တတ်တယ်ဆိုပါစို့အဲ့ဒီလူဟာနောက်ထပ်လူသက်မှုကျူးလွန်မှာလားမကျူးလွန်တော့ဘူးလားဟာဒါကတော်တော်ကြောက်စရာကောင်းတဲ့စိတ်ကူးပဲကွာအီဗန်ဘာလဲကက်ပတိန်ဒါတို့ခင်ဗျားတို့အလုပ်မဟုတ်ပါဘူးလို့ပြောဦးမှာလားပြောရမှာပဲလေအီဗန်မစ္စစ်မာရိုဒင်းဟာအပြစ်ကိစ္စနဲ့အမျိုးသမီးတယောက်ပဲဆိုတာကလွယ်ပြီးတခြားဘာမှထင်မြင်ယူဆစရာအကြောင်းမရှိဘူးကက်ပတိန်ရဲ့စကားကြောင့်အင်စပက်တာအီဗန်ကစကားမပြန်မဲ့ခိတ္တငြိမ်သက်နေပါတယ်ဒီနောက်မှသူကခက်ဖြည်းဖြည်းနဲ့ပြန်ပြောပါတယ်သူ့ရဲ့အတိတ်မှာကျွန်တော်တို့စစ်ဆေးကြည့်ခဲ့ပြီဘာမှမတွေ့ဘူးလို့ခင်ဗျားပြောတယ်နော်အဲ့ဒါမမှန်ဘူးဗျကက်ပတိန်သူ့မှာပထွေးတယောက်ရှိခဲ့ဘူးတယ်သူ18နှစ်တုန်းကလူငယ်တယောက်နဲ့သူကရီးစားဖြစ်တယ်။အဲ့တော့သူ့ပထွေးကသူ့နှစ်ယောက်ကိုကွဲသွားအောင်လှုပ်လိုက်တယ်။တရက်မှသူ့ပထွေးနဲ့သူကြောက်တောင်ဆုံတစ်ခုစီလမ်းလျှောက်သွားရင်မတော်တဆအဖြစ်တစ်ခုဖြစ်သွားတော့တာပဲ။သူ့ပထွေးကကြောက်ဆောင်ရဲ့အစွန်းနားကိုတိုးပြီးကြည့်နေရင်ကချီချော်ကျသွားပြီးတည်သွားတာလေ။ဒီတော့မင်းထင်တာကဘာများလဲ။မတော်တဆဖြစ်တာလေဗျာ။မတော်တဆလို့ပဲသတ်မှတ်ခဲ့ကြတာကို။မစ္စတာအန်တိုနီအာဆနစ်အများကြီးစားပြီးတည်ရတာလေမတော်တဆလူပဲတတ်မှတ်တယ်မဟုတ်လားမစ္စစ်အန်တိုနီမှာတခြားလူတယောက်နဲ့အဆက်အသွယ်ရှိနေတယ်ဆိုတာကိုမပေါ်လာလို့ရှိရင်ဒီမိမကိုတရားစွဲပစ်ခဲ့မှာတော့မဟုတ်ဘူးအဲ့ဒီတော့ကနောက်သူနဲ့ဆက်သွယ်နေတဲ့လူကလည်းရှောင်ပြီးတော့တရေဗျာဂျူဒီအဖွဲကတော့ကြည်ကြည်နက်နက်နဲ့လှုပ်ပစ်လိုက်တာတော့ဒီမိမကတိတ်ကြည်နေတဲ့ပုံမရတဲ့သဘောပဲကျွန်တော်ပြောမယ်ကက်ပတိန်အဲ့ဒီအမျိုးသမီးနဲ့ပတ်သက်လာရင်ကျွန်တော်ကတော့နောက်ထပ်မတော်တဆမှုဖြစ်မှာကိုစိုးရိမ်နေတယ်ဗျာကက်ပတိန်ကတော့သူ့ရဲ့ပခုံးများကိုတွန့်ပြလိုက်ပါတယ်အဲ့ဒီကိစ္စဖြစ်ခဲ့တာ6နှစ်လောက်ကြာခဲ့ပါပြီနောက်ထပ်ဘာမှလည်းအခုထိထပ်ဖြစ်တာမှမဟုတ်တာဒ
ီလိုတော့ပြောလို့မရဘူးလေကပတိန်တချင်ချင်းကြရင်တော့ပြောမယ်အဲ့ဒီလိုမဖြစ်နိုင်တဲ့ရည်ရွယ်ချက်တစ်ခုခုပေါ်လာတဲ့အချိန်ပေါ့ဗျာအေးလေအဲ့ဒါမျိုးရှိလိုက်ရင်တော့မင်းဘလို့ကကွယ်မှာလဲဆိုတာငါတော့မစဉ်းစားတတ်ဘူးကွာကျွန်တော်လည်းမစဉ်းစားတတ်ပါဘူးအီဗန်ကစိတ်မကောင်းဟန်နဲ့ပြောပါတယ်ဒီတော့ကပတိန်ကငါတော့စဉ်းစားမနေတော့ဘူးကွာသူတစ်ပါးကိစ္စတွေဝင်ပါရတာကောင်းတဲ့အလုပ်လည်းမဟုတ်ဘူးသူအကြံပြုချက်ဆန်တဲ့စကားဟာရဲအင်စပက်တော်ဟောင်း event အတွက်နဝင်တော့မချူလှပါသူဟာစိတ်ရှိသူမှန်ပေမဲ့လည်းဆုံးဖြတ်ချက်ခိုင်မာသူတူဖြစ်ပါတယ်သူစိတ်ထဲမှာသူ့မိတ်ဆွေမေးခဲ့တဲ့ကာကွယ်နိုင်မယ့်နည်းလမ်းများကိုသာတဝဲဝဲလေလေစဉ်းစားနေပါတယ်သူဟာတစည်းကောင်းအနှင်းငယ်ဝယ်လို့တဲ့အတွက်စာရိုက်ရှိရာလမ်းဘက်ကိုချိုးလိုက်တဲ့အခါမှာသူ့အတွေ့အကြုံလူနဲ့တဲ့တဲ့ဝင်တိုက်ပါတော့တယ်ထို့သူကမစ္စတာဂျော့ချ်မာရိုဒင်းဖြစ်ပါတယ်ဒါရုပိဒါပါမုခဟောင်းတူဖြစ်တဲ့ထိုလူဟာအတွေးလွန်နေတဲ့မျက်နှာမျိုးနဲ့နူးညံ့သိမ်မွေးလျက်ကျင်နာတတ်တဲ့အမူအရာရှိသူဖြစ်ပါတယ်။မကြာခဏလဲလုံလုံလျက်လျက်မိလျော့တတ်သူဖြစ်ပါတယ်။ယခုတော့သူနဲ့တိုက်မိတဲ့အီဗန်ကိုသူကမှတ်မိပါတယ်။ဒါကြောင့်မို့ရင်ရင်ကြည်ကြည်နှုတ်ဆက်ပြီးတော့သူ့လက်ကနေလွတ်ကျတဲ့စာများကိုကုန်းကောက်ပါတယ်။အီဗန်ကလည်းဝိုင်းကောက်ပေးပြီးတော့တောင်းပန်စကားနဲ့အတူပြန်ပေးပါတယ်။စာအိတ်တွေကိုကောက်ယူရင်းနဲ့အပေါ်ဆုံးကစာအိတ်ပေါ်မှာပါတဲ့လိပ်စာကိုအမှတ်တမဲ့ဖတ်မိတဲ့အခါတော့အီဗန်ဟာယင်နဲ့တိတ်ခနဲဖြစ်သွားပြီးတန်တရာစိတ်လေဝင်လာရပါတယ်လိပ်စာဟာထင်ရှားတဲ့အသက်အာမခံကုမ္ပဏီတစ်ခုဖြစ်ပါတယ်အီဗန်ရဲ့အတွေ့အထဲမှာတော့ချက်ချင်းပဲဆုံးဖြတ်ချက်တစ်ခုချလိုက်ပါတယ်သူတို့နှစ်ယောက်လျှောက်လာကြရင်လည်းအီဗန်ဟာသူ့လိုချင်တဲ့သတင်းစကားကိုရဖို့အတွက်ခက်ခက်ခဲခဲတောင်မကြိုးစားရပေမာရိုတင်းကိုနိုင်ကသူဟာသူ့ရဲ့အသက်အာမခံစာချုပ်ကိုသူဇနီးအားအမွေဆက်ခံရန်ယခုပင်ချုပ်ဆိုခဲ့ကြောင်းအသက်အာမခံကုမ္ပဏီနဲ့ပတ်သက်ပြီးအခြေအနေကောင်းမကောင်းကိုလည်းအီဗန်ရဲ့အမြင်ကိုတောင်းခံပါသေးတယ်။ကျွန်တော်တိတ်အကျိုးမရှိတဲ့ယင်းဒီမြုံနယ်မှုတွေလုပ်ခဲ့မိတယ်ဗျ။ဂျော့ချ်မာရိုဒင်းကဆက်ပြီးရှင်းပြပါတယ်။ဒီတော့ကျွန်တော်ပုံမှန်ဝင်ငွေရနေသွားတော့တာပေါ့ဗျာ။ကျွန်တော်တစုံတရာဖြစ်ရင်ကျွန်တော်အမျိုးသမီးဟာအခြေအနေတော်ဆိုးသွားနိုင်တယ်လေ။အခုအသက်အာမခံထားလိုက်တော့စိတ်အေးရတာပေါ့ဗျာ။ဒီလိုပြောတော့Inspector Ivan ကပြန်မေးပါတယ်အခုလိုထားမဲ့ကိစ္စကိုခင်ဗျားဇနီးကမကန့်ကွက်ဘူးလားဩတချို့အမျိုးသမီးတွေကနမိမကောင်းဘူးလို့ဘာလို့ထင်ကြတတ်တယ်လေကျွန်တော်မိမကတော့လက်တွေ့သမားဗျအယူမသီးတတ်ပါဘူးအမှန်မှာတော့ဒီလိုလုပ်ဖို့ကို तू ကပဲတိုက်တွန်းလို့ပါကျွန်တော်စိတ်ပူနေရတာကို तू ကမကြိုက်ဘူးလေ Ivan ဟာ तू လိုချင်တဲ့သတင်းစကားကိုရလိုက်ပါပြီခဏအကြာမှာပဲသူတို့နှစ်ဦးလဲလမ်းခွဲထွက်ခဲ့ပါတယ် Ivan နှခမ်းနေဟာယခုအခါတော့တင်းတင်းစိတ်နေပါတယ်ယခင်ကမစ္စတာအန်ထိုနီဟာလဲသူမသိမီရဲတပ်ဘက်အနေငယ်ကသူ့ရဲ့ဇနီးကိုအမွေဆက်ခံသူအဖြစ်ထားပြီးအသက်အာမခံစာချုပ်ချုပ်ခဲ့သူဖြစ်ပါတယ်အီဗန်ဟာသူ့ရဲ့အမြင်ယူအဆတို့ကိုအမြဲစိတ်ချသူဖြစ်ပါတယ်ယခုအခါသူ့စိတ်ထဲမှာခိုင်မာတည်ကြတဲ့အဖြစ်တည်းရရှိနေပါပြီဘယ်လိုအကောင့်ထဲပေါ်ဆောင်ရွက်မယ်ဆိုတာကတက်တက်တကိစ္စဖြစ်ပါတယ်သူဟာရာဇဝတ်ကောင်တဦးကိုအပြစ်ကျူးလွန်စဲမှာလက်ပူးလက်ချက်ဖမ်းခြင်းကိုမလိုလားပဲဖြစ်နိုင်ရင်တော့မကျူးလွန်မီတားဆီးကာကွယ်ရခြင်းကိုသာလိုလားပါတယ်ဒါပေမဲ့လည်းကြိုတင်စားဆီးရန်မှာအလွန်ခက်ခဲတဲ့အလုပ်ဖြစ်ပါတယ်ဒီနောက်တော့ Ivan လည်းတစ်နေ့လုံးစဉ်းစားခန်းဝင်နေပါတယ်နေခင်းဘက်မှာတော့သူကကွေးမြေမှာပြုတ်လုတဲ့ပျော်ဝဲရှင်ပွဲတစ်ခုကိုသွားပါတယ်သူဟာခွက်တစ်ခွက်ထွဲကိုငွေအကြီးလှမ်းပစ်ထဲတဲ့ကစားနီးဝက်ရဲ့အလေးချိန်ကိုခံမှန်းတဲ့ကစားနီးအုံသီးတွေကိုဘောလုံးနဲ့ထိမှန်လဲကြအောင်ပြစ်ပြီးကစားတဲ့ကစားနီးအဆရှိတာတွေကိုတကယ်စိတ်မပါလှပဲဝင်ကစားနေခဲ့ပါတယ်ခရစ်စတီဖန်လုံးကိုကြည့်ပြီးဟောတဲ့အကြမ်းမြင်ဆရာမဇာရာထမ်းမှာပင်ပတ်စံဂရောင်းဝတ်အကုန်ခံပြီးဝင်မေးပါသေးတယ်သူတာဝန်ထမ်းဆောင်ခဲ့စဉ်ကာလကဘေးရင်လက္ခဏာကန်းဖွင့်ပြီးလိမ့်ညာနေသူတွေကိုလိုက်လံရှင်းလင်းခဲ့ရတာကိုသတိရပြီးပြုံးလိုက်မိပါသေးတယ်ဆရာမဇာရာရဲ့အတန်အနှိမ့်မြင့်မရှိတချင်းကြီးနေသူလို့ဟောပြောချက်တွေကိုသူကောင်းစွာအာရုံမထားမိပဲဖြစ်နေပါတယ်ဒါပေမဲ့လည်းအဆုံးသက်ပြောလိုက်တဲ့စကားတစ်ခုကိုတော့သူတတိပြုတ်လိုက်မိပါတယ်တိတ်တူတောင်းလာတဲ့ကာလအတွင်းမှာတင်ဟာတေးရရှင်ရဲ့ကိစ္စတစ်ခုမှပါဝင်ပတ်သက်ရတော့မင်းပုပ်ကိုတစုံတယောက်ရဲ့တေးရရှင်ရဲ့ကိစ္စဖြစ်တယ်အဲ့ဒါဘလို့ကိစ္စလဲဗျအဲ့ဒါကဆုံးဖြတ်ချက်တစ်ခုဖြစ်တယ်တင်မှာဆုံးဖြတ်စရာကိစ္စတစ်ခုကြုံရတော့မင်းတတိထားရမယ်အကြီးအကျယ်တတိထားပါတင်မှားမိရင်အသေးငယ်ဆုံးသောဆုံးဖြတ်ချက်အမှားရင်းဟာတည်ခြင်းတရားဖြစ်လာလိမ့်မယ်အော်ကျွန်တော်အမားတစ်ခုခုလုပ်မိရင်တည်ခြင်းတရားတစ်ခုပေါ်ပေါက်လာနိုင်တယ်ဗောဟုတ်တယ်အဲ့ဒီတိုင်းပဲဒီလိုဆိုရင်တော့လေဂယုဆိုင်ရမှာဗောဗျာသူကခက်ပေါက်ပေါက်ပြောခဲ့ပါတယ်ဒါပေမဲ့လေဟောကန်းအပြင်ထွက်လာတဲ့အခါတော့
သူ့မေးကြောတွေတင်းနေအောင်အရေးတကြီးစဉ်းစားကန်ဝင်ရပါတယ်ပြောရတာလွယ်ပေမဲ့လည်းအလုပ်ကမလွယ်ပဲလုံးဝလွဲချော်သွားလို့မဖြစ်တဲ့အခြေအနေဖြစ်ပါတယ်အသက်တစ်ချောင်းတန်ဖိုးရှိလာတဲ့လူအသက်တစ်ချောင်းဟာသူ့ရဲ့ဆုံးဖြတ်ချက်ပေါ်မူတည်နေပါတယ်လောလောဆယ်မှာသူ့ကိုကူညီအကြံပေးနိုင်မဲ့သူလည်းတရားမှမရှိပေဒီလိုနဲ့ရှောက်လာရင်ခက်ဝဲဝဲမှာသူ့ရဲ့မိတ်ဆွေကပ္ပတိန်ဟေးတောက်ကိုတွေ့ပါတယ်ဟေးတောက်ဟာလည်းသူ့ကိုကူညီနိုင်မဲ့လူမျိုးတော့မဟုတ်ပေသူဖြစ်ရှင်လို့ဖြစ်ပါစေထားလိုက်စမ်းပါဆိုတာကပ္ပတိန်ဟေးတောက်ရဲ့လက်ဆွဲဝါဒဖြစ်ပါတယ်ထိုဝါဒဟာယခုကိစ္စမှာတော့အသုံးဝင်မီမဟုတ်တော့ပေဟေးတောက်ကအမျိုးသမီးတယောက်နဲ့စကားပြောနေပါတယ်ထိုအမျိုးသမီးဟာဟေးတောက်နဲ့စကားပြောပြီးခွဲထွက်လာတဲ့အခါအီဗန်ရှိယာဘက်ကိုလမ်းလျှောက်နေပါတယ်သူမိမကိုသူချက်ချင်းမှတ်မိပါတယ်မစ္စစ်မာရိုတင်းပါပဲအီဗန်လည်းမစ္စစ်မာရိုတင်းလာနေတဲ့လမ်းဘက်ကိုဦးလှည့်လိုက်ပါတယ်မစ္စစ်မာရိုတင်းကအတော်ကြည်ကောင်းလာတဲ့အမျိုးသမီးတူဖြစ်ပါတယ်တည်ငြိမ်တဲ့မျက်ခုံးကျယ်တွေနဲ့အလွန်လှပတဲ့အညိုရောင်မျက်လုံးများပိုင်ရှင်ဖြစ်ပါတယ်အေးဆေးငြိမ်သက်သည့်ဟန်အမူအရာလည်းရှိပြီးတော့မျက်နှာဟာအီတလီသူတော်စင်မယ်ရီကဲ့သို့စပင်ကိုအလဲခွဲပြီးနှစ်ဖက်နှစ်ဖက်အနီးမှာခွေလိုက်ထားပါတယ်သူမရဲ့အသံဟာခက်နက်နက်နဲ့မောပန်းရဲ့အတံမျိုးဖြစ်ပါတယ်။သူမကအီဗန်ကိုပြုံးပြပါတယ်။ခြေနဲ့ရောက်ရမှုနဲ့ကျူးဆူဟန်ရှိတဲ့အပြုံးမျိုးဖြစ်ပါတယ်။ဒါနဲ့အီဗန်ကလည်းဟော၊မစ္စစ်အန်တိုနီ၊အဲလေးမှားလို့မစ္စစ်မာရိုတင်းမဟုတ်လား။အီဗန်ကအမှတ်တမဲမှားသွားဟန်နဲ့နှုတ်ဆက်လိုက်ပါတယ်။အီဗန်ကအေးအေးဆေးဆေးအမူအရာနဲ့ပြောလိုက်ခြင်းဖြစ်ပြီးမစ္စစ်မာရိုတင်းကိုလည်းမတိမတာအကဲခတ်နေပါတယ်။မစ္စစ်မာရိုတင်းဟာမျက်လုံးများကျဲသွားပြီးအသက်ရှူမှားသွားကြောင်းသတိပြုလိုက်မိပါတယ်။ဒါပေမဲ့လည်းသူမကထိတ်လန့်သွားခြင်းအမှုရပြတ်သွားခြင်းတော့မဖြစ်ပဲသူ့ကိုပုံမှန်အေးအေးဆေးဆေးပဲပြန်ကြည့်နေပါတယ်။ကျမခင်မုန်းလိုက်ရှာနေတာပါ။သူ့ကိုတနည်းအားမှများတွေ့မိသေးလားရှင်။ခုနကပဲဟိုဘက်နားမှာတွေ့ခဲ့တယ်ဗျ။မစ္စတာမာရိုဒင်းကိုတွေ့ခဲ့တယ်ဆိုတဲ့ဘက်ကိုသူတို့နှစ်ဦးရှင်လျက်သွားကြရင်အေးအေးဆေးဆေးစကားပြောကြပါတယ်။ Inspector Ivan ကစိတ်ထဲမှာမစ္စစ်မာရိုဒင်းကိုချီးကျူးလာပါတယ်။ကြည်စံဘလောက်တောင်ကိုကိုကိုထိန်းနိုင်လိုက်တယ်လဲ။ဘလောက်အံအော်ဖို့ကောင်းပြီးတည်ငြိမ်လိုက်တယ်လေအတော်ထူးတဲ့အမျိုးသမီးပဲကြောက်စရာလည်းကောင်းတယ်အန်ရည်လည်းပေးနိုင်ပါလားအီဗန်ကသူ့ရဲ့ပထမခြေလှမ်းမှာစိတ်ကျေနပ်စရာဖြစ်ပေမဲ့လည်းစိတ်ကတော့ကတိကအောင်ဖြစ်နေရဆဲဖြစ်ပါတယ်မစ္စစ်မာရိုတင်းကိုယခင်ကမစ္စစ်အန်တိုနီမှန်သူမှတ်မိကြအောင်အသိပေးပြီးဖြစ်ပါတယ်ထို့အချက်ကြောင့်လည်းသူမဟာသတိထားနေတော်မူဖြစ်ပါတယ်ရုတ်တရက်လက်လွတ်စပယ်တော့ဘာကိုမှလုံရဲတော့မှမဟုတ်ပါဘူးဂျော့ချ်မာရိုတင်းကိုသာကြိုတင်ပြီးသတိပေးနိုင်ရင်တော့ဂျော့ချ်မာရိုတင်းရဲ့အသက်ကိုကာကွယ်ပေးနိုင်ပါလိမ့်မယ်။သူတို့ဟာပျော်ဝဲရှင်ပွဲပွဲကင်းအတွင်းမှာဂျော့ချ်မာရိုတင်းကိုရှာတွေ့ခဲ့ကြပါတယ်။မာရိုတင်းကအကျွေးစစ်ပြစ်ကစားရင်သူ့အနိုင်ရလာတဲ့ကျွေးရုပ်ငယ်ကိုတကြီးကြီးဖြစ်နေပါတယ်။သူ့ဇနီးကအိမ်ပြန်ရအောင်ခေါ်တဲ့အခါတော့အသာတကြီးပဲပြန်လိုက်လာပါတယ်။မစ္စစ်မာရိုတင်းကရဲအင်စပက်တာဟောင်းအီဗန်ကိုကြည့်ပြီးလမ်းပြောပါတယ်မစ္စတာအီဗန်ကျမတို့နဲ့လိုက်ခဲ့ပြီးလက်ဖက်ရည်တစ်ခွက်လောက်တောက်ပါအောင်ရှင်သူမရဲ့လေတံဟာစိန်ခေါ်တဲ့သဘောအရေးမှပါနေသလားလို့အီဗန်ခန်းစားမိပါတယ်ကျေးဇူးပဲမစ္စစ်မာရိုတင်ကျွန်တော်လဲလက်ဖက်ရည်အတော်ကြိုက်တာဗျသူတို့ဟာလမ်းလျှောက်ရင်းနဲ့တာမန်အကြောင်းကိစ္စလေးများကိုအေးဆေးစွာပြောသွားကြပါတယ်ဒီနေ့ဟာနေသားတဲ့နေ့တစ်နေ့ဖြစ်ပြီးလေပြေလေညင်းကလည်းညင်းသားစွာတိုက်ခတ်နေပါတယ်။အရာရာတိုင်းဟာကျေနပ်ဖွယ်ရာစိတ်ချမ်းမြေ့ဖွယ်ရာရှိနေပါတယ်။သူတို့ရဲ့ဆွဲဆောင်မှုရှိလာတဲ့ခေဟောင်းပုံစံအိမ်ကိုရောက်တဲ့အခါတော့အိမ်ပေါ်မိန်းကလေးဟာပွဲတော်ကိုသွားလည်နေကြောင်းမစ္စစ်မာရိုဒင်းကရှင်းပြပါတယ်။ဒီနောက်တော့သူမကိုယ်တိုင်လက်ဖက်ရည်ကြားကိုငွေရောင်မီးဖို့ပေါ်တင်ပြီးကြိုပါတယ်။မီးလင်းဖို့အနီးရှိစင်ပေါ်ကပကံလုံးနဲ့ပကံများသုံးစုံကိုယူပြီးဇပွဲပေါ်မှာပြင်ထားလိုက်ပါတယ်။ကျမတို့ကတရုတ်လက်ဖက်ချောက်ကောင်းကောင်းရှိတယ်ရှင်။ပြီးတော့ကျမတို့ကတရုတ်စတိုင်အတိုင်းပဲတောက်ကြတာလေ။လက်ဖက်ရည်ပကံမသုံးမဲပကံလုံးနေနဲ့ပဲတောက်ကြတယ်။သူမကပြောရင်းနဲ့ပကံလုံးတစ်ခုကိုအသေးစားကြည့်ပြီးအခြားတစ်လုံးနဲ့လဲလိုက်ပါတယ်။ဒီနောက်စိတ်အနှောက်အယှက်ဖြစ်ဟန်နဲ့သူမရဲ့ခင်မုန်းကိုအော်ပြောပါတယ်။ကြော့ရှီရှင်တော်တော်မကောင်းတာပဲ။ဒီပကံလုံးနေရှင်ယူသုံးထားပြန်ပြီ။ Sorry ပါမိမကြီး။ပမုခကအိခန်တွေကနေလှမ်း၍တောင်းပန်ပါတယ်။အဲ့ဒါတွေကအနေတော်ဖြစ်နေလို့ယူသုံးလိုက်တာပါကိုအော်ဒါမှားထားတာတွေကလည်းမရောက်လာသေးလို့တရရက်တော့ရှင်ကျမတို့အားလုံးကိုအစိတ်ခံပြီးတော့မှာပဲသူမကရေတံတဝက်နဲ့ပြန်ပြောပါတယ်
ကောင်မလေးကဓာခွဲကန်းထဲမှာတွေ့လို့ပြန်ယူလာပြီးဘာမှမပါဘူးထင်ရင်မဆေးပဲထားလိုက်မှာပေါ့တနည်းအားဖြင့်ဒီပကံလုံးနေတဲ့ပိုတက်ဆီယမ်ဆိုယာနိုက်တွေရှင်ထည့်သွင်းနေတယ်မဟုတ်လားတကယ်ပဲကြော့ရှိသတိထားစမ်းမှာတိတ်အန်ရဲ့ကြီးတာပဲဒီတော့ပါမုခဂျော့ချ်မာရူတင်းကအိမ်ခန်းထဲကထွက်လာပြီးအနှဲငယ်စိတ်တူနေဟန်နဲ့ကောင်မလေးကဓာခွဲကန်းထဲကိုလာရှင်းစရာအကြောင်းဘာမှမရှိဘူးကွာအဲ့ဒီထဲမှာသူဘာအောင်မှထိလို့ကန်လို့မဖြစ်ဘူးလေအော်တခါတလေကျမတို့လက်ဖက်ရည်တောင်းရင်ပကံလေးအဲ့ဒီထဲမှာထားပြခဲ့ကြတယ်မဟုတ်လားကောင်မလေးကဘယ်နားလဲပါမလဲရှင်ရှင်ကလည်းသဘောပေါက်ရက်သားနဲ့ပမုခမာရူတင်းကတော့တခုခုရေရွရင်သူ့တက်ခွဲကန်ထဲကိုဝင်သွားပါလေမစ္စစ်မာရူတင်းကခက်ပြုံးပြုံးနဲ့စူနေပြီးဖြစ်တဲ့ရင်လေးကိုလက်ဖက်ရည်ဖြောကွက်ထဲလောင်းထည့်လိုက်ပါတယ်ဒီနောက်တော့သူမကငွေရောင်မီးဖို့ကိုပိတ်လိုက်ပါတယ်အီဗန်လည်းဇဝေဇဝါဖြစ်နေပါတယ်သူစိတ်ထဲကိုအတိတ်ခုကတိုးဝင်နေပါတယ်မစ္စစ်မာရူတင်းဟာတစုံတစ်ခုသောအကြောင်းကြောင့်သူမရဲ့အကြံအစီကိုမတိမတာထုတ်ပြနေပုံပေါ်ပါတယ်မတော်တဆတစ်ခုခုလွဲမှားသွားတယ်လို့သူမပုံဖော်ချင်နေတာလားဒါမှမဟုတ်သူမအနေနဲ့အပြစ်ကင်းကြောင်တက်တည်ထူနိုင်အောင်လို့ဒီစကားတွေကိုကြိုတင်ခင်းကျင်းပြီးတော့ပြောဆိုနေခြင်းလားလို့တွေးပါတယ်တစ်ချိန်ချိန်မှာမတော်တဆမှုတစ်ခုခုပေါ်ပေါက်တဲ့အခါမျိုးအီဗန်ကိုယ်တိုင်သူမအတွက်တက်တည်ထွက်ပေးရစီရန်ကြံရွယ်စီစဉ်နေခြင်းလားဒီလိုသာဆိုရင်တော့သူမကိုမိုင်မဲသူလို့ပြောရမှာဖြစ်ပါတယ်ဒီနောက်သူမဟာပကံလုံးသုံးလုံးနဲ့ကိုလက်ဖက်ရည်လောင်းထည့်ပြီးတလုံးကိုအီဗန်ရဲ့အရှိကိုလာချပါတယ်တလုံးကိုတော့သူမထိုင်ကုန်ရှိမှရှာပြီးကြံတလုံးကိုတော့သူမရဲ့ခင်မွန်းထိုင်နေကြဖြစ်ပုံရတဲ့မီးလင်းဖို့အနီးကစပွဲငယ်တစ်ခုပေါ်မှာတင်ထားလိုက်ပါတယ်သူပကံလုံးတင်လိုက်ချိန်မှာထူးဆန်းတဲ့အပြုံးတစ်ခုကိုသူမနှခမ်းမှာမြင်ရပါတယ်။တော်တော်ကြောက်စရာကောင်းတဲ့မိမပါလား။နည်းနည်းမှကိုမဆောင်ဘူး။နည်းနည်းမှကြိုတင်ပြင်ဆင်မှုမလုပ်ဘူး။ဒီနေ့မှပဲချက်ချင်းကြီးပါလား။ငါ့ကိုတော့တက်တည်အဖြစ်ထားလိုက်သေးတယ်။ရပါပြီ။လုံးဝပါပြီ။ Event ဟာဒီလိုတွေးပြီးတော့အသက်ရှူမှမတက်ဖြစ်ရပါတယ်။ဒီလုံးရက်ဟာပါနဲ့တယ်လို့တော့ဆိုရပါမယ်။ Event အနေနဲ့ဘာကိုမှတက်တည်ထူပြီးသူမကိုဆွဆွဲနိုင်မှာမဟုတ်ပါဘူး။သူမလောက်ရဲ့ဟာဆုံးလုံးနေတဲ့အတွက်ယခုအချိန်မှာအီဗန်တန်တရာရှိအောင်မယ်လို့လဲသူမကမတွက်ထားတဲ့ပုံပေါ်ပါတယ်စေကူးအကြံစီကိုလက်တွေ့အကောင့်ထဲပေါ်ရနိုင်လျှက်ပြက်တယ်လို့လင်မြန်လှပါတယ်အီဗန်ကတက်ပြင်းချီချီတစ်ချက်ဆိုင်ပြီးရှေ့ကိုအနှဲငယ်ကိုင်းလိုက်ပါတယ်မစ္စစ်မာရူတင်ကျွန်တော်ကတစ်ခါတစ်ခါတော့ထူးခြားတဲ့အတွေးမြင်တွေရုတ်တရက်ပေါ်တတ်တဲ့လူမျိုးပြအခုလဲအဲ့လိုအတွေးမျိုးပေါ်လာလို့တခုခုလှုပ်ချင်လာတယ်ဒါကိုခင်ဗျားကလည်းကူညီစေချင်တယ်ဗျာအီဗန်ပြောတာကိုသူမကမေးခွန်းထုတ်ဟန်ဖြင့်ကြည့်ပေမဲ့တန်တဲ့ရတော့ဖြစ်ပုံမပေါ်ဘူး။အီဗန်ကထပြီးတော့သူမအရှိမရှိတဲ့ပကံလုံးကိုယူပြီးဇပွဲငယ်ဘော်ကိုတွားထားပါတယ်။ဒီနောက်တော့ဇပွဲငယ်ဘော်ကဂျော့ချ်မာရူတင်းအတွက်တင်ထားတဲ့လက်ဖက်ရည်ပကံလုံးကိုယူပြီးတော့သူမအရှိမပြန်ချပေးလိုက်ပါတယ်။ကဲခင်ဗျားအဲ့ဒါကိုတောက်ကြည့်စေချင်တယ်ဗျာ။သူမရဲ့မျက်လုံးတွေဟာအထိတ်တလန့်နဲ့အီဗန်ရဲ့မျက်လုံးချင်းစုံမိပါတယ်။သူမရဲ့မျက်နှာမှာတဖြည်းဖြည်းသွေးရောင်ဖြုတ်လာတာကိုအီဗန်သတိပြုမိပါတယ်။သူမဟာလက်ကိုဆန့်ထုတ်ပြီးလက်ဖက်ရည်ပကံလုံးကိုကင်မြှောက်ပါတယ်။အီဗန်ကလည်းအသက်အောင့်လျက်ပဲစိုက်ကြည့်နေပါတယ်။ဒီနောက်တော့သူမကပကံလုံးကိုနှခမ်းဝကိုတိတ်ပြီးမှနောက်ဆုံးမှထိတ်လန့်တုန်လှုပ်စွာနဲ့ပဲပကံလုံးထဲကလက်ဖက်ရည်တွေကိုအနည်းရှိရွက်လှပန်းအိုးတွေကိုလှင်မြန်စွာတုံချလိုက်ပါတော့တယ်။ပြီးမှထိုင်ကုန်မှာမမတ်ပြန်ထိုင်လိုက်ပြီးအီဗန်ကိုခန်းစင်းစင်းပြန်ကြည့်နေပါတယ်။ဒီတော့မှအီဗန်လည်းစိတ်သက်သာပြီးတက်ပြင်းရှည်ကြီးချလိုက်ပါတယ်။ကဲဘယ်လိုလဲရှင်။သူမကပြောလိုက်ပါတယ်။သူမရဲ့လေတံဟာပြောင်းနေပြီးသူမရဲ့အသုံးအစစ်မှန်မဟုတ်တယ်လို့ဖြစ်နေပါတယ်။စိတ်လှုပ်ရှားမှုကြောင့်လည်းဖြစ်ပါလိမ့်မယ်။အီဗန်ကတော့လေးနက်စွာနဲ့တည်ငြိမ်စွာပဲသူမကိုပြန်ဖြေပါတယ်။မစ္စစ်မာရူတင်းခင်ဗျားဟာအင်တန်လေးမှပါနေတဲ့အမျိုးသမီးတစ်ယောက်ပါ။ခင်ဗျားကျွန်တော်ကိုနားလည်နိုင်ပါလိမ့်မယ်။အရင်ကကိစ္စတွေမျိုးနောက်တစ်ကြိမ်ထပ်မဖြစ်စေရဘူးဗျာ။ကျွန်တော်ဘာကိုဆိုလိုတယ်ဆိုတာခင်ဗျားသိပါတယ်ရှင်ဆိုလိုတာကျွန်မသိပါတယ်သူမရဲ့အတန်ဟာတည်ငြိမ်နေပါပြီဘာခံစားမှုကိုမှဖော်ပြခြင်းလည်းမရှိအီဗန်ကတော့ခြေနဲ့စွာခေါင်းညှိလိုက်ပါတယ်ကဲခင်ဗျားနဲ့ခင်ဗျားခင်မွန်းတယ်လို့အသက်ရှည်ကြဖို့အတွက်ပေါ့အီဗန်ကလေးနဲ့တည်ကြည်စွာစုမုံကောင်တောင်းလိုက်ပြီးတော့လက်ဖက်ရည်ပကံကိုမော့တောက်လိုက်ပါတယ်တောက်ပြီးတာနဲ့ချက်ချင်းပဲအီဗန်ရဲ့မျက်နှာထားပြောင်းသွားပါတယ်မျက်နှာဟာကြောက်စရာကောင်းလောက်အောင်တွန့်လင်ရှုံ့မဲ့နေပါတယ်။အီဗန်ထရက်ဖို့ကြိုးစားတယ်။အော်ဖို့လည်းကြိုးစားပေမဲ့ခန္ဓာကိုယ်ကတောင့်တင်းလာပါတယ်။မျက်နှာဟာပြာနှမ်းလာပြီးထိုင်ကုန်ပေါ်ကနေခြေပြက်လက်ပြက်လန်ကျသွားပါတယ်။သ
ူခြေထောက်တို့ဟာမထိနိုင်လောက်အောင်တုံ့ခါနေပါတယ်မစ္စမာရူဒင်းကအရှိကိုကိုင်းပြီး event ကိုတေချာကြည့်ပါတယ်သူမရဲ့နှခမ်းမှာတော့အပြုံးတစ်ခုပေါ်လာပါတယ်ပြီးတော့ event ကိုသူမကညင်သာတိုးတိတ်စွာစကားပြောပါတယ်ရှင်အမားတစ်ခုကိုလှုပ်ခဲ့တာကို Mr. Event ရဲ့ကျမယောက်ျား George ကိုကျမကတတ်ချင်တယ်လို့ရှင်ကထင်နေတယ်မိုက်ပါပြီရှင်အတော်မိန်မဲတဲ့သူပဲဒီလိုနဲ့တဖြည်းဖြည်းevent တည်ဆုံးသွားတာကို10မိနစ်ခန့်သူမကြည့်နေပါတယ် event ဟာသူမရဲ့လမ်းကြောင်းကိုဖျက်တောက်ပိတ်ဆို့ပြီးသူမကိုသူမချစ်ခင်သူထံကခွဲထုတ်ရန်ကြိုးစားတဲ့တတိယမြောက်ပုဂ္ဂိုလ်ဖြစ်ပါတယ်သူမပုံမလွတ်လပ်စွာပြုံးလိုက်ပါတယ်ဒီနောက်အတန်ကိုမြင့်လျက်သူမရဲ့ခင်မုန်းကိုအော်ခေါ်လိုက်ပါတယ် George ရေ George မြင်မြန်လာပါမြင်မြန်ဒီမှာ Mr. Event ဘာဖြစ်လဲမသိဘူးတခုခုမတော်တဆဖြစ်သွားတယ်ထင်တယ်ဖြစ်မှာဖြစ်ရလိမ့် Mr. Event ရဲ့ရဲ့ inspector ဟောင်း Mr. Event ကတော့ Mrs. Anthony တဖြစ်လဲ Mrs. Marudin ရဲ့အစိတ်ခက်လှုပ်ကြံတက်ပြတ်မှုကြောင့်မတော်တဆဆိုတဲ့ခေါင်းစဉ်အောက်မှာအသက်တည်ဆုံးခဲ့ရပြီဖြစ်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့မတော်တဆလို့အမည်ရတဲ့ဘာသာပြန်စုံတောက်ဇာလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။